ရုပ်ရှင်မင်းသားကိုမမတောက်ချစ်ချီရေးပွဲမှာဇယိုက်ကြနေလို့ဝေဖန်ခံရတဲ့အောင်စမှုတို့အသင်းဟာရုပ်ရှင်မင်းသားတွေဖြစ်ကြပေမဲ့ချစ်ချီရေးဖူးဆဲဘောလုံးကွဲမှာအားကစားစိတ်သက်ကင်းမဲ့စွာနဲ့ကျန်းတဲ့ဇယိုက်တွေကိုပါပြသခဲ့ကြတဲ့အောင်စမှုတို့ပါဝင်တဲ့ရုပ်ရှင်အသင်း Movie FC ရဲ့လုပ်ရက်ကဝေဖန်ခံရတာပါမြန်မာနိုင်ငံမှာဖူးဆဲလူငယ်ကစားသမားတွေဖွံ့ဖြိုးတိုးတက်ဖို့ရည်ရွယ်ပြီးတော့ကျင်းပခဲ့တာပါဒီချစ်ချီရေးပြိုင်ပွဲမှာ Movie FC, Music FC, Chemistry FC နဲ့ Friend FC တို့ပါဝင်ရှင်ပြိုင်ခဲ့ကြတာလည်းဖြစ်ပါတယ်အဓိကပြဿနာကတော့ရုပ်ရှင်အသင်းနဲ့ဘောလုံးသမားတွေပါဝင်တဲ့ Friend FC တို့ရှင်ပြိုင်ခဲ့တဲ့ပွဲစဉ်မှာစတင်ခဲ့တာလည်းဖြစ်ပါတယ်။အောင်စမှုထိုထုံ EC ကွေချာလီနဲ့မိုးရစုံတို့လိုနာမည်ကြီးမင်းသားတွေပါဝင်တဲ့ရုပ်ရှင်အသင်းဟာချစ်ချီရွယ်ဆိုတဲ့ရည်ရွယ်ချက်ကိုလုံးဝမထောက်ထားဘဲနဲ့တပတ်အသင်းကိုကြံတန်ကစားခဲ့ကြတာလည်းဖြစ်ပါတယ်။ဒီလိုစမ်းတမ်းတဲ့အဖြစ်မှုတွေအပြင်ကွေရန်တွင်းတိုင်လူကြီးတွေကိုပါမလေးမစားလုပ်ခဲ့ကြပြီးတော့အပြင်းထန်စောတကားတက်ပူဆူခဲ့ကြလို့ပွဲကတော်တော်လေးကိုရုပ်ပေါက်သွားခဲ့တာလည်းဖြစ်ပါတယ်။ပြောင်းပွဲတစ်ခုမှာအနိုင်အရှုံးထက်အားကစားစိတ်ဓာတ်ရှိဖို့ကအရေးကြီးဆုံးမှာပြည်သူချစ်တဲ့အမှုပညာရှင်တွေဖြစ်ပါလေရနဲ့အခုလိုမျိုးရုပ်ပြဆင်းမြပြုမှုတာကိုပရိသတ်တွေကဇယိုက်ကြလုံးနဲ့ဆိုပြီးတော့အကြီးကျယ်ဝေဖန်နေကြတာလည်းတွေ့ရှိရပါတယ်။အမှုပညာရှင်တွေအနေနဲ့နောက်ပွဲစဉ်တွေမှာအားကစားစိတ်ဓာတ်ပြေဝနဲ့ပရိသတ်တွေကိုစံမြအဖြစ်ပြသနိုင်ဖို့ကိုပဲအားလုံးကလိုလားနေကြတာပဲဖြစ်ပါတယ်။ပရိသတ်တွေကရောဇယိုက်ကြတဲ့ Movie FC အသင်းကိုဘယ်လိုထင်မြင်လဲဆိုတာမဆက်လေးတွေပြီးခဲ့ကြပါအောင်ရှင်။ဒုတိယကိုဝင်လွှဲထားချိန်မှာနောက်မီလီနဲ့ခင်မောကျောင်းကိုဖွင့်ချလာတဲ့ဝုံမုံရွှေရဲ့ညီမလေးနဒီရွှေကြီးနိုင်ငံကျော်မင်းသမီးဝုံမုံရွှေရဲ့ညီမဖြစ်သူနဒီရွှေကြီးရဲ့စိတ်မကောင်းစရာအိမ်တော်ရင်ဖွင့်ချချက်လေးကိုတင်ဆက်ပေးချင်ပါတယ်ရှင်။နဒီရွှေကြီးဟာသူမရဲ့အိမ်တော်ရေးပြဿနာကိုမိသားစုအဆက်ရမှာဆိုတဲ့အတွက်အစပိုင်းမှာတော့ရင်ကိုနှုတ်ပိတ်ပြီးတော့ဖွင့်မပြောဘဲနဲ့တီးခံခဲ့တာပါ။ဒါပေမဲ့တကယ်လက်တွေ့မှာတော့သူမမှာဒုတိယကိုဝင်ဖြစ်တဲ့သမီးလေးကိုစပြီးတော့လှူထားရတဲ့အချိန်ကတည်းကခင်မောဖြစ်သူကစတင်ဖောက်ပြန်ခဲ့တာလည်းဖြစ်ပါတယ်။ရွာခွင်းမှာမိကလေးတဦးနဲ့ဖက်ခံနေတာကိုမြင်တွေ့ခဲ့ရတဲ့သူကနဒီရွှေရဲ့မိခင်စီကိုဖုန်းဆက်ပြောရကနေအစားပြုခဲ့ရလည်းဖြစ်ပါတယ်။ခင်မောဖြစ်သူကလက်ရှိတွင်းနေတဲ့အမျိုးသမီးနဲ့နောက်မီလီနေတာကိုလုံးဝလက်ခံခြင်းမရှိဘဲနဲ့ငင်းဆန်ခဲ့ပေမဲ့နဒီရွှေရဲ့လက်ထဲမှာတော့ CCTV မှတ်တမ်းတွေအပါအဝင်ခိုင်လုံတဲ့သက်သေတွေအစုံလေးရှိတာပြီးပဲဖြစ်ပါတယ်။အစားကစစ်တဲ့စိတ်နဲ့ဘာမှမပြောဘဲနဲ့နေခဲ့ပေမဲ့နောက်မီလီနဲ့ခင်မွန်းကသူမတို့မိသားစုမကောင်းကြောင်းတွေကိုအပြင်မှာလိုက်လံပြောဆိုတဲ့အကြောင်းအခုလိုသိမခံနိုင်တော့ဘဲနဲ့အတီလင်းဖွင့်ချပြောဆိုခဲ့ရလဲဖြစ်ပါတယ်အဆိုးဆုံးကတော့လက်ရှိမှာနောက်မီလီသွားတဲ့ခင်မွန်းတဲ့ဘက်ကသားသမီး2ဦးအတွက်ကလေးစိတ်လုံးဝထောက်ပံ့ခြင်းမရှိတော့တာပါဒါကြောင့်ကလေးတွေကိုနဒီရွှေရဲ့မိခင်နဲ့အမဖြစ်သူဝမုံရွှေတို့ကသာအဓိကတာဝန်ယူဆောက်ရှောက်ပေးရကြောင်းရင်နာဖွယ်ရဖွင့်ချခဲ့ရလဲဖြစ်ပါတယ်ဒီလိုစိတ်မကောင်းစရာဖြစ်ပျက်လေးတွေကိုပြည်သက်တွေဘယ်လိုမြင်လဲဆိုတာမိမိတို့ရဲ့အမြင်လေးကိုခုမှယူသွားပေးခဲ့ကြပါအောင်ရှင်ပရိသတ်တွေကလည်းအကယ်ဒမီပွဲနဲ့ရုပ်ရှင်လောကရဲ့စံနှုန်းတွေဟာပေါ်ပင်တဲ့မျက်နှာလိုက်မှုတွေထက်စစ်မှန်တဲ့အမှုပညာအရေးသွေးပေါ်မှာသာမူတည်စေချင်ကြတယ်လို့လည်းဆိုနေကြတာလည်းဖြစ်ပါတယ်ရှင်။